Okay ကျွန်တော်တို့ Photoshop မှာအသစ်ပါတဲ့ AI ရဲ့ degenerated fade နဲ့ကျွန်တော်တို့ landscape တပ်ပုံတပုံရိုက်မယ် landscape ပုံဆိုတော့ကျွန်တော် landscape အချိုးတိုင်းပဲပေါ့နော်ယူထားတယ်အာပြီးတော့ကျွန်တော်တို့ကဒီ seascape ဟို long exposure ပုံစံတစ်ခုရိုက်မယ်ဆိုတော့ကျွန်တော်ဒီ composition မှာကျွန်တော်ကဒီ rule of thumb ပေါ့နော်ဆိုတော့ဒီရေကိုကျွန်တော်တို့ကနှစ်ချိုးလောက်ယူမယ်ကောင်းငင်ကိုတစ်ချိုးလောက်ပဲယူမယ်ဆိုတော့ကျွန်တော်အဲ့ဒါလေးကိုအရင် composition ချလိုက်တယ်ချပြီးကျွန်တော်အရင်ဆုံးဒီ shear foreground ပေါ့နော် foreground ကကျွန်တော်ဒီရေနဲ့ကြောက်ဆောင်နေတယ်အဲ့ဒါကိုကျွန်တော်ထည့်ဖို့အတွက်ဒီမှာဒီ prompt ပေါ့နော်အဲ့လိုရိုက်တယ် long exposure c ပေါ့နော်ဒါပင်လေပေါ့နော်တော့ comma နဲ့ rock ပေါ့ rock ဆိုတော့ကြောက်ဆောင်နေအဲ့ဒါလေးဘယ်လိုဖြစ်လာမလဲတစ်ချက်ကြည့်အောင် okay ပေါ်လာပြီဆိုတော့ပုံမှန်အပြည့်တူက3ပုံပေါ့နော်3ပုံကိုကျွန်တော်တို့ပေးတယ်အဲကျွန်တော်အဲ့မှာတော့ဟို option 3ခုလေးရတော့ဒီနောက်ဆုံးပုံစံလေး composition လေးကိုကြိုက်တယ်ပေါ့နော်ကြိုက်တော့ကျွန်တော်အဲ့လေးကိုထားလိုက်မယ်ပြီးတော့နောက်ထပ်ကျွန်တော်အောက်က layer ခုအပေါ်တစ်ချက်ဆွဲတင်မယ်ပြီးတော့အပေါ်မှာကျွန်တော်တို့ဒီတိတ်နေထည့်ရမယ်ပေါ့နော်တိတ်နေကြတော့လေအဲမှာထပ်ကြိုက်တယ်ပေါ့နော် long exposure cloud okay ကျွန်တော်နေတော့လဲပဲဘယ်လိုပုံစံမျိုးထွက်လာမလဲဆိုတော့ဒီလို long exposure ပုံစံလေးဆိုကျွန်တော်နည်းနည်းခက်မှိုင်းမှိုင်းနေပေါ့နော်နေမရှိတဲ့ပုံစံမျိုးလေးကပုံမှိုင်းမယ်ထင်တော့ကျွန်တော်နေကိုမထည့်တော့ပေါ့နော်အဲမှာကျွန်တော်တို့ဒီတိန်3ခု option 3ခုပေးရပေါ့နော်ကျွန်တော်တစ်ချက်ကြည့်လိုက်မယ်နောက်ဆုံးဟာဘာမကောင်းဘူးအလဲဟာတိတ်မကောင်းပထမဟာမှိုက်တယ်ပထမဟာဒီကောင်းငင်ရဲ့ရေနဲ့တခါတစ်ဆက်တည်းဖြစ်ပြီးတော့ဘာမှထပ်ပြီးတော့မမြင်ရတော့ပေါ့နော်ဒီ horizon မမြင်ရတဲ့ဟာဘာဖြစ်တယ်ကျွန်တော်အဲ့မှာနောက်ထပ်ကျွန်တော်လွတ်နေနေမှာကျွန်တော်ကြောက်တုံးလေးတစ်ခုထပ်ထည့်ကြည့်ကြည့်နေတာပေါ့နော်ကြောက်တုံးလေးကိုထပ်ထည့်ကြည့်မယ်okay ပေါ်လာပြီဆိုတော့3 option 3ခုပေးတယ်ဆိုတော့အဲနောက်ဆုံးကြောက်ဆောင်လေးကလှတယ်ပေါ့နော်အဲ့တော့အဲ့လေးကအဲ့လေးဖြည့်လိုက်တော့မဆိုးဖြစ်သွားတယ်ပေါ့နော်ကျွန်တော်အဲတော်တော်သဘောကျတယ်ပေါ့နော်အဲ့မှာကျွန်တော်တခြားနောက်ထပ်အဲ subject လေးတွေနည်းနည်းထည့်ကြည့်မယ်ပေါ့နော်အဲ့မှာကျွန်တော်ဂျေ9လေးခုလောက်ထည့်ကြည့်မယ်ဘယ်လိုဖြစ်လာမလဲပေါ့နော်ရိုက်ကြည့်လိုက်မယ်တော်ရင်ပြော okay ပေါ်တော့ပေါ်လာပြီဒါပေမဲ့ကျွန်တော်တိတ်မကြိုက်ဘူးညာဒီတိုင်းအလွတ်ကပဲပူကောင်းမယ်တဲ့အဲ့တော့ကျွန်တော်ကဖြတ်လိုက်မယ်။ကဲနောက်တော့တော့ clock ထပ်ဆန်းကြည့်အောင်ကျွန်တော်အဲ့နမှာလူလေးထပ်ထည့်ကြည့်မယ်ဗျာ။ဆိုတော့အဲ့ညာလူထည့်မယ့်ဟာလေးကြည့်ကြည့်လိုက်မယ်။အော်ပေါ်ပေါ်လာပြီ။ဆိုးလို့မဆိုဘူးလူကဒီ proportion ရဆိုရင်သေးနေရပါဘူးနော်။သေးနေတယ်ဒါပေမဲ့ပါတာလဲမကောင်းဘူးဗျာ။ဒီတိုင်းပဲအလွတ်ပဲကောင်းပါတယ်ကျွန်တော်ဒီဘာမှမပါတဲ့ဒီ seascapeကပိုပြီးလှမယ်တင်တော့အဲ့ဒါလေးပဲကျွန်တော်ဖြတ်လိုက်မယ်အဲနောက်တစ်ခုကျွန်တော်တို့ကြည့်လိုက်လို့ရှိရင်ဒီမျက်စိရှုပ်နေတာလေယာရီအားလုံးပေါင်းလိုက်ပေါင်းလိုက်ပြီးတော့မျက်စိရှုပ်နေအဲ့ညာဘက်တောင်းအောင်ကြောက်တုံးပေါ့နော်အဲ့ကောင်ကိုကျွန်တော်တို့ဖြောက်လိုက်မယ်ဒီမျိုးပေါ့နော်ဖြောက်ပြီးတော့ကျွန်တော်တို့black and white ပြောင်းလိုက်မယ်ဗျာဒီမှာနည်းနည်းပို့ပြီးတော့ငြိမ်သွားတာပေါ့နော်ဟိုလှသွားတာဆိုတော့black and whiteဒီမှာကျွန်တော်တို့ကဒီအပြာကိုနည်းနည်းလေးပို့ပြီးရရင်ကျင်လာမှာเนาะအဲ့လိုလေးအပြာလေးနည်းနည်းလေးရင်လိုက်မယ်ဆိုတော့ဒါဆိုကျွန်တော်ကြိုက်ပြီးရောရအဲ့တော့ကျွန်တော်တို့ဟိုအစင်ပြေသွားပြီပေါ့ဗျာအစင်ပြေသွားပြီဆိုတော့ပြန်နောက်ဆုံးဒီပုံကကျွန်တော်ရိုက်တာလည်းမဟုတ်ဘူးဘာလဲတမ်း Photoshop ရိုက်တာ Photoshop ဆိုတော့ကျွန်တော်တို့မှသူ့ကိုဟိုလေးပေါ့เนาะစာလေးထုတ်ပေးလိုက်မယ် Photoshop ပေါ့เนาะ copyrighted ပေါ့ဆိုတော့ဒီလိုပုံစံမျိုးနဲ့ Photoshop ကနေလည်းတပ်ပုံရိုက်လို့ရလာပြီပေါ့เนาะအဲ့တော့နောက်ထပ်လည်းကျွန်တော်တချို့ဆန်းလို့ရရင်လည်းထပ်ပြီးတော့ဗီဒီယိုလေးတွေထပ်ပြီးတော့ share ပေးပါအောင်မယ်ဒါတော့ Photoshop ကနေ Adobe Photoshop ကနေရိုက်တဲ့ long exposure seascape double ဖြစ်ပါတယ်ဒါပါပဲ